မြန်မာနိုင်ငံမှာစစ်တပ်ကအာဓမ္မအာဏာသိမ်းယူပြီးနောက်ပြည်သူတွေအနေနဲ့စိုးရွားတဲ့အခြေအနေမျိုးစုံနဲ့ရင်ဆိုင်နေကြရပါတယ်။တနိုင်ငံလုံးအတိုင်းအတာအနေနဲ့ဘေးဒုက္ခမျိုးစုံနဲ့ကြုံတွေ့နေရချိန်မှာအဓိကမြို့တော်တွေထဲမှာတစ်ခုအပါအဝင်ဖြစ်တဲ့ရန်ကုန်မြို့လိုလူဦးရေထူထပ်တဲ့မြို့တွေမှာလည်းရာဇဝတ်မှုအကြမ်းဖက်မှုတွေနဲ့ရင်ဆိုင်နေကြရပါတယ်။စစ်ကောင်စီတပ်ကအကြမ်းဖက်သမားချိန်မုံကြီးအကြောင်းပြပြီးဘယ်သူကမှမစိုးမတရားဖမ်းဆီးနေတာတွေရန်ကားပစ်ခတ်တာတွေဆက်လက်ကျူးလွန်နေတာကြောင့်ကိုရင်ကိုရအတဲမှာတောင်းအကြောက်တရားနဲ့အတူနေထိုင်နေရတဲ့ကာလပဲဖြစ်ပါတယ်။ဒီတော်လိုင်းစာရေးရာဂျန်စီရဲ့ပါဝင်မှုကဒီတော်လိုင်းမှာပါဝင်မှုကဆိုလို့ရှိရင်တော်တော်ကိုအရေးပါတယ်။အဲအကြောင်းမို့လဲဒီစစ်ကောင်စီရဲ့ဒီဂျန်စီလူတွေကိုပြစ်မှတ်ထားနေတယ်ဆိုတော့အရင်ကပေါ်လွင်ပါတယ်။နောက်ချက်မှာလည်းဒီလူငယ်လမ်းမှာတွားနေတာဒီတိုင်းတွားနေတယ်ဆိုတော့တို့ကဒီလိုမျိုးစစ်မေးရရေးဖမ်းဆီးခေါ်ဆောင်သွားရတယ်။သူကြိုက်နှက်တာရေးဒါမျိုးတွေကနောက်ချက်ဖြစ်ခဲ့တာဖြစ်တယ်။ကျမတင်ခြင်းလည်းခံရရမှုလည်းအဲ့ဒီအခုဒီလည်းအချုပ်ထဲမှာပဲသူတို့ဖမ်းဆီးခေါ်ဆောင်ထားတဲ့လူငယ်ကြီးကျမအရင်လူငယ်ကြီးအများကြီးရှိပါတယ်စစ်တပ်ရဲ့ရန်ကားတဲ့ဘေးဒဏ်ကိုပြည်သူတွေအနေနဲ့ကြုံတွေ့ခံစားနေရတယ်လို့တစ်ချိန်တည်းမှာပဲရန်ကုန်မြို့ကနေရာတော်တော်များများမှာခိုးဆိုးလူနိုင်မှုတွေကိုလည်းကြုံတွေ့နေကြရပါတယ်ရန်ကုန်မြို့နေပြည်သူတွေအများဆုံးအသုံးပြုနေရတဲ့အများဆုံးဘတ်စက YBS တွေပေါ်မှာလည်းအုပ်စုဖွဲ့လူရတာကပိုင်းနှိုက်တာရန်ကားတာတွေလည်းဖြစ်နေပါတယ်စစ်တပ်အာဏာသိမ်းထားတဲ့ဆန်စိုးအောက်မှာပြည်သူတဦးတယောက်ချင်းစီတိုင်းမှာမတူညီတဲ့စိတ်ခံစားမှုတွေ၊ဖိအားတွေ၊တိုက်ရောက်မှုတွေရှိနေပေမဲ့ကျမရင်နဲ့ပတ်သက်တဲ့တမတ်ချက်တွေကိုလည်းမဖြစ်မနေလိုက်နာကျင့်သုံးမှုကျမရင်ဝန်ထမ်းတွေကတိုက်တွန်းနေပါတယ်။တို့ဆိုရင်ဘတ်မတ်သက်ကြရတာများတယ်ပေါ့နော်။တို့ဝိုင်ပြက်တော်တွေ၊လုံတန်းတွေ၊ကြီးတွေစက်တားကြီးမှာအဆောက်ပေါ့နော်။ဘတ်သက်တဲ့ဒီကတော့လုံးဝငင်းပါသွားတယ်အရင်ကကိုဗစ် -19 ဖြစ်ပွားမှာကြောက်ရွံ့တဲ့အတွက်အများပြည်သူသုံးမော်တော်ယာဉ်တွေပေါ်မှာကူးစက်ရောဂါကာကွယ်ရေးဆိုင်ရာစီမင်းစည်းကမ်းတွေကိုလိုက်နာကျင့်သုံးကြပေမဲ့အခုအချိန်မှာတော့နှာခေါင်းစည်းမတက်ပဲသွာလာနေတာတွေလည်းတွေ့မြင်နေကြရပါတယ်။လက်ရှိအချိန်မှာအဖက်ဖက်ကစိုးရွားတဲ့အခြေအနေမျိုးမျိုးနဲ့ရင်ဆိုင်နေကြရပေမဲ့စစ်တပ်ကအာဏာမသိမ်းခင်အချိန်ကပေါ်ပေါက်ခဲ့တဲ့ကိုဗစ်ကပ်ဘေးဟာမပြီးဆုံးသေးပါဘူး။မေလ20ရက်နေ့အထိတနိုင်ငံလုံးအတိုင်းအတာနဲ့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရသူလူဦးရေစုစုပေါင်း6သိန်း1000ကျော်ရှိနေတယ်လို့သေဆုံးသူစုစုပေါင်းဦးရေကလည်း19000ကျော်ရှိနေပါပြီ။ဒီကမ္ဘာလုံးရင်ဆိုင်ကြုံတွေ့နေရတဲ့ကိုဗစ်ကပ်ဘေးဟာကူးစက်မှုအရှင်ရောကျလာပြီဆိုပေမဲ့ဒေသတချို့မှာတော့ကူးစက်မှုများပြားနေစေဖြစ်တယ်လို့ကာကွယ်ဆေးထိုးထားသူတွေလည်းကူးစက်ခံနေရတာကြောင့်တတ်မှတ်ထားတဲ့ကာကွယ်ရေးအစီအစဉ်တွေကိုဆက်လက်အလေးထားဖို့ကျန်းမာရေးဝန်ထမ်းတွေကတိုက်တွန်းနေပါတယ်။ကျွန်တော်တို့နိုင်ငံရေးစနစ်ကောင်းမှသာလျှင်ကျန်းမာရေးစနစ်လည်းကောင်းလာပြီးတော့ပြည်သူတွေကိုကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုတည်ချာဆောင်ရွက်ပေးနိုင်မှာပါ။နိုင်ငံရေးစနစ်ကြီးကချိုယွင်းနေမယ်ပျက်စီးနေမယ်ဆိုရင်ကျန်းမာရေးပညာရေးလိုလူမျိုးလုပ်ငန်းတွေမှာလည်းထိခိုက်မှုရှိပြီးတော့အားနည်းချက်တွေပေါ်ထွက်လာမှာတည်ကြပါတယ်။အဲဒါကြောင့်နိုင်ငံရေးစနစ်ကောင်းမှသာလျှင်ပညာရေးကျန်းမာရေးလိုလူမျိုးလုပ်ငန်းတွေအကျွဲကူရေးပါအစီအမြင်တိုးတက်လာမှာဖြစ်ပါတယ်။